ဝါဇိုလာပြင်းကနေသတင်းကျွလာပြင်းနေတိုင်အောင်တိလစောက်တည်ပြီးတိလဖြူစင်စွာနဲ့မြင်းမြတ်သောအကျင့်ကိုကျင့်ကြံပွားများအထုတ်ပြီးဘုသူတော်ဖြစ်ကျင့်ကြံနေတဲ့ဒီချိန်ကာလတွင်လည်းမှာခொနည်းသားမီးအလုံးတို့အတွက်အမှန်တကယ်အကျိုးရှိစေမယ့်အကြောင်းလေးကိုဒီနေ့အားနေပြီးတော့ပဲခொနည်းသားမီးအလုံးထံရောက်ပါစေလို့ကောင်းသောမေတ္တာတရားနဲ့ဒီစီစဉ်လေးထုတ်လွှင့်လိုက်တာဖြစ်ပါတယ်ဒီနေ့ညမှာတော့အလွန်အစွမ်းထက်တဲ့ပြေလည်စေတဲ့ရွှေပြည်လေရွှေပြည်ဆိုင်ရရာစီရင်လေးအကြောင်းကိုခொနည်းသားမီးအားလုံးကျမ်းမာချမ်းသာပြေလည်ပါစေလို့အဋ္ဌံပြုပြီးတော့ပြောပြပေးလိုက်မှာဖြစ်ပါတယ်နော်ဒီရရာဟာမိသည့်အခက်အခဲမဆိုမပြေမလည်ဖြစ်နေရင် ACE ရရာကိုဆောင်ရွက်ပြီးတော့အကျိုးထူးအနန္တရှိနိုင်တဲ့အစီအစဉ်လေးဖြစ်ပါတယ်နော်ဒါကြောင့်မလို့ဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုပြီးမိမိကိုယ်တိုင်အတွက်လည်းမြည်သွန်းသောအခက်အခဲရှိစေကောင်းမှုပြည်လည်စီရန်ဆောင်ရွက်နိုင်ကြလို့ကိုယ့်ရဲ့မိတ်ဆွေဆွေမျိုးသားချင်းတငယ်ချင်းရောင်းရင်းတို့အတွက်လည်းဒီအစီအစဉ်လေးကိုတစ်ဆင့်စကားဖောက်သွယ်ချလိုက်ခြင်းအပြင်လည်းကိုယ့်ရဲ့ဆွေမျိုးမိတ်ဆွေခொနည်းသားများအားလုံးတို့အတွက်တကယ်ကိုအကျိုးထူးရှိပြီးပြည်လည်စီမဲ့ရရာစွမ်းတစ်ခုဖြစ်ပါရဲ့နော်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေခொနည်းသားများအားလုံးဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုပြီးတော့ဒီအစီအစဉ်ကိုဆောင်ရွက်ရအကျိုးထူးခြင်းနဲ့အတူတစ်ဆင့်စကားပြန်လည်ဖောက်သွယ်ချပေးခြင်းအပြင်လည်းခொနည်းသားမီးအားလုံးတို့အတွက်ပြည်ပြည်လည်းလည်းအကျိုးထူးခံစား권ရကြပါစေလို့ဆန္ဒမေတ္တာနဲ့လမ်းညွှန်ပေးလိုက်တာဖြစ်ပါတယ်เนาะအလုံးမဲ့ကိုစိတ်နှပြရမှချမ်းသာကြပါစေခင်ဗျအဲ့တော့ဒီနေ့မှာတော့ဘဝမှာမပြေလည်မှုပေါင်း 16,000 နဲ့ဧည့်သည်တယောက်ဟာကျွန်တော်စီကိုတယ်လီဖုန်းဆက်သွယ်လာတယ်ဆရာကြီးရဲ့မပြေလည်တာတွေကိုပြောရမယ်ဆိုတော့နံပါတ်1ကကိုယ်စင်းလုံးနေတက်သွားတော့စားဝတ်နေတော်တော်ကိုမပြေလည်တော့ဘူးတဲ့စားဖို့တောက်ဖို့ကိုမပြေလည်ဘူးတဲ့နံပါတ်2အဲ့လိုစီးပွားရေးတွေအဆင်မပြေကြတော့အိမ်တော်ကြီးတွေကလည်းအဆင်မပြေဖြစ်တယ်တဲ့နံပါတ်3ကျန်းမာရေးကလည်းအဆင်မပြေဘူးတဲ့နော်မိုးလေးနဲ့ထွက်လိုက်တာနဲ့ဖျားလိုက်ဟာနားလိုက်ဟာအငဲကောင်ဖျားပြီးရင်အကြီးကောင်ဖျားအကြီးကောင်ကောင်းသွားရင်သူ့ဖေဖျားစသည်အားဖြင့်မပြေလည်မှုပေါင်းဟာနော်ချက်ရရမယ်ဆိုရင်စားဖို့ဥစ္စာလောက်ရှိမယ်အဲ့တယ်လီဖုန်းမှာ तू မပြေလည်တဲ့ကိစ္စတွေပဲကိုကနားထောင်နေ तू ပြေလည်တော့ဘာများဆွမ်းဆောင်ပေးရမလဲဆိုတဲ့အတွေ့အကြုံဟာကျွန်တော်ရဲ့စိတ်နှလုံးသက်ဖို့တဲ့မှာအပြည့်အဝနေရာယူပြီးဒီအတွက်အာယုံရောက်နေတယ်ပေါ့အဲ့တော့ तू ပြေလည်အောင်ငါဘာလုပ်ပေးရမလဲ तू ပြေလည်အောင်ငါဘာလုပ်ပေးရမလဲ तू ပြေလည်အောင်ငါဘာလုပ်ပေးရမလဲဆိုတဲ့အချိန်မှာကျွန်တော်ရဲ့ကျွန်တော်ရောက်နေတဲ့နေရာကိုအခန်းတကားလေးခေါက်လိုက်ပြီးတော့မီတာယုံကမီတာဖက်စီးလေးကရောက်လာရောက်လာပြီးတဲ့အခါမှာအားတဲ့ဆရာတို့မီတာအတွက်မီတာပြေစာလာပေးတာအားတဲ့မီတာပြေစာလာပေးတာလို့ပြောတယ်အဲ့တော့မီတာကကျွန်တော်ကြုံခဲ့သမျှမီတာတောင်းတိုင်းမှာဘာပြောလဲဆိုတော့မီတာဆာရွက်လာပေးတာမီတာဆာရွက်လာပေးတာပြောလို့ပြောတာရှိဒါပေမဲ့ဒီနေ့တော့ထူးထူးဆန်းဆန်းနမိတ်အတိတ်အရာဆိုပြေစာလာပေးတာဆိုတဲ့အတန်လေးကကျွန်တော်နားရတဲ့တစ်ဆင့်ကျွန်တော်နှလုံးသားနေတဲ့တစ်ဆင့်ကျွန်တော်ရဲ့အသိဉာဏ်ဖောက်ထွက်သွားပြီးတော့ပြေစာဆိုတဲ့အတန်ဟာကျွန်တော်ရဲ့စိတ်ဝိညာဉ်မှာအထက်ထပ်ပဲ့တင်နေတယ်တစ်ဖက်ကတယ်လီဖုန်းနားထောင်နေတဲ့သူကလည်းကျွန်တော်နဲ့မီတာစီးလေးပြောနေတဲ့သူကတစ်ဖက်ကနားထောင်နေပြေစာဆိုတာဘာလဲဆိုတော့ပြေစာဆိုတာပေးရယူရန်ကိစ္စတွေရှိတဲ့ဟာကိုပေးပြီးယူပြီးတဲ့အခါမှာတစ်ဖက်နဲ့တစ်ဖက်ပြည်လဲသွားတဲ့ကိစ္စတွေကိုဖြည့်ရှင်းပြီးသွားတဲ့ကိစ္စတွေကိုတက်တည်တက်ကံရဖြစ်တဲ့ပြည်လဲသွားတဲ့ဓာတ်ရှိတဲ့ပြေစာပဲအဲ့တော့ကျွန်တော်တို့တွေမှာမီတာပြေစာရေပုံပြေစာစသည်အားဖြင့်ကျွန်တော်တို့ပြည်လဲအောင်ဖြည့်ရှင်းပြီးဆိုတဲ့ချက်ပိုင်းဆံရွက်တွေအကြောင်းများစွာကျွန်တော်တို့ဒီမှာရှိအကြောင်းများစွာကျွန်တော်တို့တွေလည်းရှိအဲ့တော့အခုမီတာပြေစာလေးဟာကျွန်တော်စီကိုစိုက်စိုက်မြဲမြဲရောက်လာပါပြီเนาะမီတာပြေစာကျွန်တော်စီကိုစိုက်စိုက်မြဲမြဲရောက်လာတယ်အဲ့တော့အဲ့ဒီပြေစာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်မှာပြေစာဆိုတဲ့အဓိပ္ပာယ်ကိုရှင်းရှင်းလင်းလင်းလားကျွန်တော်တွေးနေမိလိုက်တယ်အဲ့ဒီတွေးနေတူတစ်ဖက်ကလူတွေ့လဲကျွန်တော်ဉာဏ်တစ်ခုပွင့်သွားတယ်ဘာလဲဆိုတော့ကျွန်တော်တို့တွေကပြေလဲနေတာလေကျွန်တော်တို့မိတ်ဆွေနဲ့ပြေးလဲခြင်းနဲ့ကျွန်တော်တို့မိသားစုအချင်းချင်းနဲ့ပြေးလဲခြင်းနဲ့ကျွန်တော်တို့တွေပတ်ဝန်းကျင်တစ်ခုလုံးနဲ့ပြေးလဲခြင်းနဲ့ငွေကြေးပြေးလဲခြင်းနဲ့ပိဿာရအားလုံးနေတယ်မှာကျွန်တော်တို့ပြေးလဲခြင်းနဲ့ပြေးပြေးလဲလဲနေခြင်းရတယ်ပေါ့ဗျာ
ကျွန်တော်ကိုယ်တိုင်လည်းပြည်ပြည်လည်းနေကျင်တယ်ကျွန်တော်မိတ်ဆွေအားလုံးလည်းပြည်ပြည်လည်းလည်းချမ်းသာသာသာနေကျင်တယ်အဲ့ဒီဖြစ်ရှင်နေတဲ့စိတ်ဆန္ဒတစ်ခုနဲ့ရောက်လာတဲ့ပြည်သားလို့လာပြောတဲ့မိတာဘတ်စီးရဲ့စကားတန်ဟာကျွန်တော်တို့ရဲ့စိတ်နှလုံးတက်ဖို့ကရလာတဲ့အစီအရင်ရည်ရစမ်းလေးတစ်ခုတွင်းမိသွားတယ်တွင်းမိသွားတဲ့အခါမှာကျွန်တော်ကပြည်သားလားလာလန်းပြည်သားလားဒီကကျွန်တော်ဗီဒါဆောင်ထားတဲ့ပြည်သားလေးရောက်လာပြောလာတဲ့ရောက်လာတဲ့အခါမှာကျွန်တော်တစ်ဖက်ကတယ်လီဖုန်းဆက်နေတဲ့လူကိုတိကျပြောလိုက်တယ်ဒေါ်ချိုဝင်းတိတိကျကျနားထောင်အခုရေရာပြောတော့မယ်နော်အဲ့ဒီရေရာကိုခမားဆောင်ရွက်ပြီးသွားရင်ဆက်ချင်းပြည်ပြည်လည်းလည်းဖြစ်စီရမယ်လို့တရားရာတိုင်းလုံးကျုပ်အမှတ်ခံလိုက်ပြီနံပါတ်1ခမားအစိုးရမင်းအစိုးရအုပ်ချုပ်တဲ့သူကမ္ဘာကိုကြီးခဲ့တဲ့သူကမ္ဘာကိုပြင်းရယူရန်ရှိတဲ့သူတွေအတွက်ပြည်လည်အောင်ဖြည့်ရှင်းပြီးတဲ့ချက်ပိုင်းပြည်စာမျိုးတစ်ခုလုပ်မယ်ချက်ပိုင်းပြည်စာမျိုးလေးတစ်ခုလုပ်မယ်ဒီစာရွက်ကလေးကအကြီးအကျယ်ဖြည့်ရှင်းပြည်နယ်ပြီးအောင်ပြည်လည်သွားစီတဲ့ဓာတ်ရှိတယ်ဒီချက်ပိုင်းပြည်စာမဖြည့်ရှင်းရဘူးဆိုရင်မပြည်လည်ဘူးကိုယ်အချိန်မီပြဿနာလာဆန်နိုင်တဲ့စာပဲဒါပေမဲ့အခုဖြည့်ရှင်းထားပြီဆိုတော့ပြည်လည်သွားတဲ့စာရွက်ပဲအဲ့တော့အပြည်လည်သွားတဲ့စာရွက်ကလေးပြည်စာလေးတစ်ခုလုပ်တယ်ပြည်သာကအဲ့လိုမျိုးပြည်သာမလားမဟုတ်ဘူးပုံကျွေးရှိတာကိုဖြည့်ရှင်းပြီးသွားလို့ပြန်ထွက်လာရင်လေငွေရပြည်သာဆိုင်ဆိုင်မှာဈေးဝယ်လိုက်လို့သူ့ကိုဈေးဘူးပေးပြီးသွားလို့သူ့ကိုဈေးဘူးပေးပြီးသွားလို့ကိုကဖြတ်ပိုင်းလေးပြန်ရရင်လေငွေရှင်းပြီးတဲ့ငွေရပြည်သာပြောချင်တာကတော့ဈေးဝယ်တယ်ဆက်ဆံရှင်းပြီးပြီဆိုတဲ့ကိစ္စကဒီဖြတ်ပိုင်းလေးတစ်ခုကြည့်မှာရောင်းသူဝယ်သူဆိုပြည်နယ်သွားတဲ့စာတစ်ဖက်တစ်ဖက်နဲ့ကြည်ရေးသွားတဲ့စာတပတ်နဲ့တပတ်နဲ့နားလည်မှုအပြည့်ရသွားတဲ့စာအဲ့တော့ဈေးဝယ်လို့ရတဲ့စာရွက်ကလေးဆိုတဲ့ပြည်စာပဲစီတီမတ်ကိုသွားလိုက်တယ်ဘုံလုံးတန်းကိုသွားလိုက်တယ်စလို့တန်းကိုသွားလိုက်တယ်နော်စသည်အပြင်အဲ့လိုမျိုးကိုကပက်ဆန်ပြေးပြီးတော့ရော့တယ်မှာဟိုက်မှာရော့အဲ့ဒီရော့နေပစ္စည်းကိုငါယူလိုက်ပြီနော်ခမရပစ္စည်းကိုကျုပ်ယူလိုက်ပြီတပတ်နဲ့တပတ်အပေးယူပြည်လည်အောင်ဆောင်ရွက်ပြီးတဲ့စာလေးကိုပြည်စာလို့ခေါ်တယ်အဲ့တော့ဈေးစာနဲ့ဖြတ်ပိုင်းလေးဆိုရင်လည်းဖြတ်ပိုင်းလေးဆိုရင်လည်းရပြီအဲ့ဒီဖြတ်ပိုင်းလေးဒီရက်လိုတယ်ဖြတ်ပိုင်းပြောလို့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကပြည်လည်ဖို့အတွက်ပြည်စာလို့တယ်ဒါဆိုအားလုံးသဘောပေါက်ပြီနော်ပြည်စာဆိုတာဖြည့်ရှင်းပြီးတဲ့ဘောင်းချပဲဖြည့်ရှင်းပြီးတဲ့ဘောင်းချဖြည့်ရှင်းပြီးသွားတဲ့စာရွက်ပဲအဲ့တော့ကုန်တိုက်တွေမှာဈေးဝယ်လို့ရပြီရတဲ့ငွေရှင်းဖြတ်ပိုင်းဆိုတဲ့ကုန်ငွေပေးပြီးသွားပြီရှင်းပြီးသွားပြီအဲ့ဒီကိစ္စပြည်လည်အောင်လုပ်ပြီးသွားတဲ့စာရွက်ကလေးဒါဆိုရင်ပြည်လည်အောင်လုပ်ပြီးသွားတဲ့စာရွက်ကလေးဆောင်ရပြီအဲ့ဒီစာရွက်ကလေးကိုဘယ်မှာထားမလဲဆိုတော့ဗကံများတစ်ချက်မှာထားမယ်အဲ့ဒါလည်းဗကံများကဥစုတော်ပြတာပန်းမပါတဲ့ပကံလားပန်းပါရင်ရလားကျွေဝင်လားလေးတောင်လားအဝိုင်းလားမပြောနဲ့ပကံများဆိုတော့ခေါ်လို့ရရင်ရပြီနော်ပန်းကံပြားဘာဖြစ်လို့ပကံများနဲ့သုံးတဲ့လင်မနဲ့သုံးမြောက်လားဆောရကရှိတယ်ပန်းကံပြားဆိုပန်းဆိုကြာသာလေးကံဆိုတင်းလားကြာသာလေးတင်းလားနောက်တစ်ခါကြာသာလေးနဲ့ပိတ်တယ်ပကံများအဲ့တော့မှပကံများဆိုတာကြာသာလေးနှစ်ထပ်ကြားထဲမှာတင်းလားအဲ့လိုညံ့တာဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ခေါင်းနဲ့လက်ရှိတယ်နောက်တစ်ခုကကျွေပကံကျွေနဲ့လောက်တာနဲ့ပကံကျွေးစွာနှစ်ကျွေးပန်းစွာငါးဂန်စွာနှစ်နှစ်ကငါးနှစ်ကဆိုပေါင်းလိုက်ကိုးနှဝင်ဖြစ်တယ်အဲကြောင့်ငွေရတယ်ကိုးနှဝင်တက်ခံရတယ်အဲ့တော့အဲ့ဒီလိုမျိုးပကံရတဲ့ကိုသူကဖြည့်ရှင်းပြီးတဲ့ပြည်စာတစ်ခုထည့်မယ်ဒီနေ့ပြည်စာတစ်ခုထည့်မယ်အဲ့ဒီပြည်စာလေးထည့်ပြီးဆိုအလွန်လွဲတယ်အဲ့ဒီပြည်စာထည့်တဲ့ပုံမှာရေခဲရေတစ်ခွက်တင်ရေခဲရေတစ်ခွက်တင်ပြီးပြီးတော့ပြည်စာလို့ပဲခေါ်မယ်နော်ကျွန်တော်ပြင်လဲကျင်တာမလို့ပြည်စာလို့ပဲခေါ်မယ်ပြည်စာပေါ်မှာအေးကျန်းတော်ကြည်ကျန်းတော်ဟာမြတ်စွာဘုရားရှင်ဟာပြုရမ်းပါလိမ့်ခင်ဗျာကြည်စာပေါ်မှာအေးကျန်းတော်ကြည်ကျန်းကိုတင်ပြီးမြတ်စွာဘုရားရှင်ပြုရမ်းပါလိမ့်ခင်ဗျာယခုတပည့်တော်တွင်မပြေမလည်ဖြစ်နေသောငွေကြေးကိစ္စတို့မဟုတ်အလုယံယံကိစ္စတို့မဟုတ်အကျွေးမီကိစ္စတို့မဟုတ်အမှုအခင်ကိစ္စတို့မဟုတ်အိမ်တော်ရေးကိစ္စတို့မဟုတ်ကျမ်းမာရေးကိစ္စလူ့ဘဝမှာကြုံနေရပြီးတော့ခက်ခဲဒုက္ခရောက်ပြီးမပြေမလည်ဖြစ်နေတဲ့ကိစ္စအတွက်တပည့်တော်တွင်ကြုံနေရသောသူမပြေမလည်ဖြစ်နေသောဝိကိစ္စသည်အမှန်မဟုတ်ချဤပြေစာပေါ်တွင်လှူဒန်းသောဘိသိက်မင်္ဂလာရည်ချမ်းသောကုသိုလ်ကြောင့်အမှန်မဟုတ်ချရပိုင်းအတွင်းပြည့်လည်ခြင်းသည်ဖြစ်ပါစေခင်ဗျာအဲ့လိုမျိုးမြတ်စွာဘုရားရှင်ကိုရေကပ်မယ်အဲ့ရည်ဟာပြည့်လည်စေတဲ့ရည်ပဲပြေစာပေါ်မှာတင်ကပ်လှူတဲ့ရည်ပြောမယ်ဆိုရင်တော့ဇဘူလိတ်နမိတ်ဓမ္မိသိက်နဲ့ပြည့်လည်အောင်ဆိုပြီးတော့စီစဉ်ထားတဲ့ကုသိုလ်တော်ပဲအဲ့ဒီရေချမ်းကိုကတ်လှူပြီးတဲ့အခါမှာကျွန်တော်မြတ်စွာဘုရားရှင်ကိုရှိခုံမယ်အခုလိုက်ပြီးရင်လုံးလို့ရလားအခုကိုပဲပြီးရင်စလုပ်ကြပါမယ်နော်ကျွန်တော်က
အဲ့ဒီယရိယာကိုလူ5ယောက်ဖိပြီးသွားပြီ5ယောက်လုံးကပြေးလဲပါလဲလို့တယ်လီဖုန်းဆက်လို့ဒီဂျားရရမှာဗာလိုက်မှာမလွန့်မဲနဲ့ဒီစီစဉ်ကိုစောင့်ပြီးတော့အခုပြေးလဲပြီဆိုတော့ပြန်လာနော်ကျွန်တော်ကိုယ်တိုင်လည်းမပြေးလဲတဲ့ကိစ္စတွေငွေချင်းနဲ့ပတ်သက်တဲ့အခက်အခဲတွေရှိတာပေါ့ရှိရတော့ဗီဒီယိုကလည်းပိတ်ထားတယ်ဗီဒီယိုဟောတယ်လို့ကိုလည်းကောင်းအောင်မလုပ်နိုင်ဘူးအဓိဋ္ဌာန်တွေလုပ်နေတယ်တယ်လီဖုန်းတွေလည်းကောင်းကောင်းမပြေးနိုင်ဘူးလူမဲ့တမ်းမဲ့လူဖုန်းဆက်ရင်တော့ဖုန်းမကန်ဖြစ်ဘူးဒီလိုအခြေအနေမျိုးမှာအခက်အခဲရှိတဲ့အခါမှာပြည်စာလေးတစ်ဆောင်နဲ့အလွန်ပြေးလဲသောအကြောင်းတွေပေါ်ရဆွဲကြောင်းနဲ့ကိုရွေးရှိတယ်ပေးသက်ကလည်းပဲဥဒ္ဒရောရဲ့တကယ်ထူးတာပဲဗျာပြည်စာလေးပေါ်မှာရေလေးကိုက်ုံနဲ့အဲ့ကိစ္စကပြည်နေသွားတယ်ပေါ့နော်ဒီရဲမှာဆိုတခါဆိုချောင်းပိုင်နဲ့ကျุလုံပြီးရောတဲ့မတရားဝင်နေတယ်ပြေးလဲခြင်းနဲ့အဲ့ဒီကိစ္စလေးကိုပြင်းနေဖို့အတွက်ကိုရေချမ်းလေးနဲ့ကန့်လိုက်ုံနဲ့တင်အဲ့ဒီကိစ္စပြေးလဲပြီးတော့အကျွတ်ထူးသွားတယ်ဆိုတော့က9ယောက်လုံးကဟုတ်ပါတယ်လို့မှန်ပါတယ်လို့ကြေကြော်ထားတဲ့နော်တက်တည်ခံထားတဲ့ပြေးစာလေးနဲ့လောက်ရတယ်ပြေးလဲစီတဲ့ကြေရအောင်9ယောက်သားမျိုးကြောင့်ဒီခေတ်ဒီကာလအဖက်ဖက်ကအစင်မပြေကြတဲ့အချိန်မှာပြေးလဲကြပါစေလို့မြတ်တာကြီးစွာနဲ့လက်ဆောင်ပေးလိုက်ပါရစေ။အားလုံးလူရင်းဆန္ဒပြည့်ပြီးကောင်းကျိုးချမ်းသာကျက်စီရဖျားဖျားပြည့်စုံကြပါစေလို့ဆုတောင်းမေတ္တာပို့ပါရခင်ဗျာ။အားလုံးပြည့်ပြည့်လဲလဲချမ်းချမ်းသာသာကျန်းကျန်းမာမာရှိကြပါစေနော်။အဲ့တော့သူကနောက်ပြီးဆက်မေးတဲ့အဲ့လူတွေကအဲ့ပြည်သားဘာလို့အောင်မှာလဲတဲ့ပြင်းရင်ပြည်လဲသွားရင်တော့ဆုတ်မလိုက်တော့ပါဗျာ။ဟုတ်လား။နောက်တစ်ခုမပြည်လဲတာရှိတော့နောက်ပြည်လဲသားတစ်ဆောင်ရှားပြီးတော့လုလိုက်တော့ပေါ့။အဖေကြီးကဘာလို့အောင်မှာလဲတဲ့။ဒီကပြည်လဲတဲ့ရေပါအိမ်မှာမပြေလဲအိမ်ကိုဖျားမော်ကိုကကိုမပြေလဲဥပြင်းနေတော့ကိုကိုတိုင်းဆွတ်မိတဲ့ခါမှာရေချိုးတဲ့ထဲပြီးထဲပြီးရေချိုးပလိုက်ရောပြေလဲအောင်မြတ်စွာဘုရားကြီးကိုတူသားပြီးဆွတ်နိုင်ရေပြေလဲတဲ့ဓာတ်တွေရောက်နေပြီတကယ်ကိုပြေလဲခြင်းနဲ့သူဆိုရင်တော့ခေါင်းမော်သာလောင်းပြီးရေချိုးပလိုက်ပေါ့လို့ကဲဒါညွှန်လိုက်ပါတယ်ဒီစီစဉ်နော်ယရိယာအတွက်အစီရင်အတွက်ပြည့်စုံလိမ့်မယ်လို့ယုံကြည်ပါတယ်အားလုံးပြေပြေလဲလဲပြည့်ပြည့်စုံစုံဆင်းရဲစွာဖြစ်ကြပါစေနော်